ကဲကျွန်တော်တို့ရင်ခုန်ပြောရှင်တာရော့ဗီဒီယိုကိုကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။အဲ့တော့ကျွန်တော်ကရမင်းအောင်မင်းအန်တလင်းမှာအခုခါမှာကျွန်တော်တို့တပတ်တာခုနှစ်သားသမီးကံကြမ္မာအခြေအနေကိုလမ်းညွှန်ဟောကြားပေးသွားမှာဖြစ်ပါတယ်။အဲ့တော့အပတ်စဉ်ဟောကြားပေးလျက်ရှိပါတယ်။ကြည့်ရှုတဲ့မိတ်ဆွေတွေအနေနဲ့တစုံတရာကောင်းကျိုးဖြစ်နိုင်ကြပါစေ။အဲ့တော့ကျွန်တော်တို့ဒီကနေ့မှာဆိုရင်တော့ခုနှစ်ရက်ဇွန်လ2024တနင်္ဂနွေနေ့ကနေပြီးတော့23ရက်ဇွန်လနောက်24စနေနေ့အထိတပတ်တာအတွင်းတနင်္ဂနွေသားသမီးတွေကံကြမ္မာကိုကျွန်တော်တို့ကြည့်လိုက်ကြရအောင်ကဲတနင်္ဂနွေသားသမီးတွေဒီတစ်ပတ်ကံကြမ္မာနမိတ်ကတော့လုပ်ငန်းသစ်တွေလောက်ရတတ်တယ်ပေါ့နော်လူငယ်များအဖို့ချစ်သူကြီးသားတွေရှိနေတဲ့ဆိုရင်ရုတ်တရက်ဆိုသလိုအိမ်အောင်ကြတတ်တယ်လုပ်ငန်းသစ်နေရာသစ်တာဝန်သစ်ကိုပြောင်းရတာလောက်ရတာမျိုးတွေကြုံရတတ်တယ်ရုတ်တရက်ဆိုသလိုအကြီးကြီးတွေမဆာကူညီတာစောင့်ရှောက်တာကိုရရတတ်တယ်သတင်းသူသတင်းကောင်းတွေပေါ်တတ်တယ်ကောင်းသောအလှည့်အပြောင်းတွေကြုံမယ်ဆိုတဲ့တစ်နှစ်တာဖြစ်တယ်ဒီတစ်ပတ်မှာဆိုရင်ဟလာကောင်းသောခီးတွေလည်းတွားရမယ်ပေါ့နော်မဖြစ်မနေထွားရမယ်ခီးကောင်းသောခီးတွေကြုံရမှာဖြစ်တဲ့အတွက်ကြောင့်အရေးကြီးတဲ့ခီးကိစ္စတွေကိုဒီတစ်ပတ်မှာလုပ်မယ်ဆိုရင်လုပ်တင်တယ်ကောင်းကျိုးဖြစ်မယ်ဆိုတဲ့တပတ်တာဖြစ်တယ်အဲဒီလိုပဲဒီတစ်ပတ်မှာကိုယ်ပိုင်လုပ်ငန်းလုပ်တဲ့သူတွေအယောင်းဝယ်လုပ်တဲ့မိတ်ဆွေတွေအနေနဲ့နည်းနည်းလေးသတိထားရမယ်။ဘာလဲ။အယောင်းဝယ်တွေကောင်းတယ်၊လုပ်ငန်းတွေကောင်းတယ်ဆိုတော့ညာလေတပားစီရဲ့လိန်လေလှဲ့ပတ်တာမျိုးခံရတတ်တယ်။ဒီတော့မှလူယုံမလွယ်ဘူး။သတိထားဖို့လိုအပ်ပါတယ်။ဒီတစ်ချက်ကတော့ချွင်းချက်အနေနဲ့သတိထားကြည့်ဆိုင်ပါလိမ့်မယ်။လုပ်ငန်းတစ်စတင်မှာအလုပ်နေရာအိမ်နေရာပြောင်းလဲမှာပြောင်းရွှေ့မှာစသဖြင့်ဒီလိုအလုပ်တွေကိုလုပ်ငန်းထူထောင်မှာအလုပ်သွားရှောင်မှာဒီလိုအလုပ်တွေကိုဒီတော့မှလုပ်ဖို့ကြံစည်ရထားတာရှိရင်လုပ်တဲ့တပတ်တာဖြစ်တယ်။အိမ်တော်ပြုတ်ဖို့ရည်ရွယ်ကြံစည်ထားတဲ့မိတ်ဆွေနေနဲ့လေဒီတော့တာမှာအိမ်တော်ပြုတ်ကျင်တယ်အိမ်တော်ပြုတ်ဖို့ဆိုင်းပြင်မယ်လုပ်မယ်ဆိုရင်လုပ်တဲ့တပတ်တာဖြစ်ပါတယ်အဲ့တော့စိတ်ဆက်တာเนาะနားဖောက်တာစသဖြင့်ဒီလိုကိစ္စမျိုးတွေလုပ်တဲ့တပတ်တာဖြစ်တယ်ဒီတပတ်ဒီဟာလာချွန်းချက်အနေနဲ့ရှေ့မှာပြောခဲ့သလိုလိန်လေလက်ပတ်တာကလွဲအခြားကိစ္စတွေမှာအလွန်ကံကောင်းနေတဲ့တပတ်တာဖြစ်တယ်မိသည့်ကိစ္စမဆိုအရေးကြီးကိစ္စမှန်တယ်မြတ်ဒီတပတ်တာမှာလှုပ်ဖို့ရည်ရထားတာရှိတယ်ဆိုရင်လှုပ်ဖို့တင့်တဲ့တပတ်တာဖြစ်တယ်။ငွေကြေးရစလဲထုံနီလောက်အောင်မဲ့ငွေကြေးလိန်လေလှဲ့ပတ်တာညာတာမျိုးဖြစ်တတ်တယ်ဒါတို့သတိထားပါ။ပုံမှန်အဖြစ်ငွေကြေးဒီပုံမှန်ဝင်ငွေတွေကလဲ့ပတ်နေတာဝင်ငွေကောင်းတာမျိုးတွေကြုံရမယ်။အခြေရို့မြစ်တာရို့ ਨੇ ပတ်သက်လာရင်တော့ဒီတပတ်မှာနည်းနည်းလေးနားလည်မှုလွဲတာမျိုးလေးတွေနည်းနည်းလေးအစမပြေတာမျိုးလေးတွေကတိလင်းနာနိုင်တာမျိုးလေးတွေအခြေအမြစ်တာကြီးမှာကြုံရတတ်တယ်။စိုးရင်စရာအလားလာမရှိဘူး။ကြမ်းမိုင်နဲ့ပတ်သက်ရင်မတော်တဆထိခိုက်တာရတာလက်ထိမိခိုက်မိနာကျင်ကြိုက်ခဲတာမျိုးတွေရုတ်တရက်ဆိုသလိုဖြစ်တတ်တယ်။အဲ့တော့ဒီတစ်ပတ်မှာဆိုလို့ရှိရင်တော့ဘယ်လိုပဲဖြစ်ပါစေတနင်္ဂနွေသားသမီးများကံကောင်းနေတာဖြစ်တဲ့အတွက်ကြောင့်ဒီတစ်ပတ်မှာမိမိလှုပ်စရာရှိတာကိုဆက်လက်ပြီးတော့စူးစမ်းကြံစည်လှုပ်ဆောင်သွားမယ်ဆိုရင်အောင်မြင်နိုင်တဲ့အစဉ်မြင်နိုင်တဲ့တစ်ပတ်တာဖြစ်ပါတယ်။ဒီတစ်ပတ်မှာကံကောင်းလက်ရှင်ကနန်းအနေနဲ့၅ကနန်းဖြစ်ပြီးအချိုးပြည့်တဲ့အကြောင်းကတော့အညူရောင်ဖြစ်ပါတယ်တနင်္ဂနွေသားသမီးတွေအတွက်ပါ